ဟုတ်ကဲ့မင်္ဂလာပါကျွန်တော်ခုပြောပြပေးခြင်းတဲ့အကြောင်းလေးကတော့ iOS မှာထွက်ထားတာကြာပြီဖြစ်တဲ့ Backduck feature လေးအကြောင်းကိုကျွန်တော်ပြောပြပေးချင်ပါတယ်ကျွန်တော် Backduck feature လေးသုံးဖို့ဆိုရင်ကျွန်တော်အရင်ဆုံး setting ထဲကိုသွားပါမယ် setting ထဲမှာကျွန်တော်တို့ accessibility ထဲကိုဝင်ပါမယ်ဟုတ်ကဲ့ accessibility ကနေမှအောက်ကိုဆွဲချပြီးတော့ touch ထဲကိုဝင်ပါမယ် touch မှာအောက်ဆုံးလေးမှာ Backduck ဆိုတာလေးရှိပါတယ်ခင်ဗျာဟုတ်ကဲ့ Backduck ကိုဝင်ပြီးတော့ရင် double tap မှာကိုထားချင်တာလေးကိုထားလို့ရပါတယ်ကျွန်တော်က double tap လေးကို screenshot လေးထားပါမယ်ပြီးတော့ပြီဆိုရင်ကျွန်တော် triple tap လေးရှိပါတယ်ဟုတ်ကဲ့ triple tap လေးကိုတော့ကျွန်တော်က control center လေးထားကြည့်ပါမယ်ဟုတ်ကဲ့အဲ့ဒါဆိုရင်စကြည့်မယ်နော် screenshot ရိုက်ပါတယ်နောက်က triple tap လေးစမ်းကြည့်ပါမယ်ဟုတ်ကဲ့ control center ကြလာပါတယ်ဟုတ်ကဲ့ကိုယ်လွယ်တကူအသုံးပြုခြင်းတဲ့ feature လေးတွေကိုအခုလိုထားနိုင်ပါတယ်ခင်ဗျာ